င်ညာနေသောကြောင့်ဉာဏ်နေသောကြောင့်ဆုံးရှုံးခြင်းသို့ဆုံးရှုံးခြင်းသို့ရောက်ရကြ၏တကူနေတာဘုံတော့ပညာနေတာဘာကြောင့်လဲယုံကြည်သူတွေကတကူနောက်လိုက်ပြီးပညာကိုလက်လို့ရှိနော်စာတန်ဆိုတာဂျုံနေမဟုတ်ဘူးတခါတည်းမှတာတခါကျရင်ကျွန်တော်ပြဿတ်တွေလုပ်ရင်စာတန်လို့ပြောရင်ဝိယုံမဲင်းနဲ့အိုတို့ကြီးအဆွေကြီးတဲ့အာကြည့်လိုက်မကြောက်အော်စာတော့စာတန်ကတဲ့ကိုကြောက်အောင်မလုပ်ဘူးငားများဘူးလားငားများတယ်ဆိုတော့ငါ့ကိုပြေးစေချင်တာလားလာစေချင်တာလားအဲ့ဒါ तू ကြောက်တာနဲ့များမလားကြိုက်တာနဲ့များမလားဟေးလေစာတန်ကတဲ့များပါလားဆိုတော့တဲ့ကြောက်အောင်လုပ်မလားယုတ်ကြည်တာနဲ့ကြိုက်ရှင်စရာယုတ်မှတ်တာအိမ်ခေါ်ပြီးထမင်းကျွေးကျင်တဲ့ယုံမျိုးဆိုတာစာတန်ယုတ်ပဲမှတ်တာကျေစွတ်တင်နေအိမ်ခေါ်ပြီးထမင်းကျွေးကျင်နေပြီလားတူတယ်တခါတော့ပြောလိုက်မလို့စာတန်ကတင်ကြောက်အောင်ဘယ်တော့မှမလာသူစိတ်ဝင်စားအောင်ပဲလာသူစိတ်လုံးကိုနူးညံ့အောင်ပဲသူလုပ်တင်တဲ့သူနဲ့ဆက်ဆိုင်ပြောင်းဘယ်တော့မှမလုပ်ငားများတဲ့အခါခါတိုင်းမှာငားများသူကစဉ်းစားတာဒီငားကဘာကြိုက်လဲဘာလေးနဲ့များရင်ငားသူ့ရဲ့ရည်ရွယ်ချက်ကအဲ့ဒီငားမိဖို့အဲ့ဒီငားမိဖို့ဆိုရင် तू ငားကိုကြောက်အောင်လုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့မလုပ်ဘူး तू ကြိုက်အောင်လုပ်မယ်ဆိုတာအများကြီးငားများသူကစဉ်းစားအဲ့ဒါပညာလို့ခေါ်တယ်စာရန်ကတင့်ကိုဒီကုန်းနဲ့ဖောင်ပညာနဲ့ဖောင်ကြောင်စာရန်ဒီလာတဲ့အခါခါတိုင်းမှာကြောက်စရာပုံစံနဲ့လာမလားမလာဘူးသင်ကြိုက်တဲ့ပုံစံမျိုးနဲ့ပဲသူလာဟောကြိုက်ရောအဲအဲ့ပုံစံမျိုးနဲ့လာအဲ့ဒါကြောင့်စာရန်ဒီဘာနဲ့မဟုတ်ဘူးလဲဂျုံနဲ့မဟုတ်ဘူးကိုကြိုက်တဲ့ပုံစံလေးစာရန်ညမှာကတ်ထားလိုက်ပြီးရောအဲ့ဒါသဘောပေါက်သလားကဲအဲ့တော့ဖခင်စာရန်ကနေတော့အေဝကိုကဲမြူဆွဲတယ်စာဖြားရောက်နေပဲပြောပြောသွေးဆောင်နေပဲပြောပြောကဲစာရမလာခင်တုန်းကအေးဝသည်ဘုရားစကားနားထောင်လားနားထောင်လားနားထောင်လေနားထောင်လားဘာလို့နားထောင်တာလဲကြောက်လို့ကိစ္စရှိလို့ချစ်လို့ကြပြပါတဖြည်းပါဒီခုမှတော့မဟုတ်ဘူးပေါ့နော်ကဲဘာလို့နားထောင်တာလဲကြောက်လို့ဒီချာနားထောင်တော့ပြောပြမယ်နားထောင်ကြတခြားစကားပါမရှိဘူးဒီစကားလေးရှိတာပဲလေတခါကြတော့ရှင်တချို့ကပြောနေတယ်အတင်းတော့ပါလေအဲ့ကောင်မလေးကငါပဲကြိုက်တာကြိုက်မှာပေါ့တခြားကြိုက်စရာမှမရှိတာအကောင်လုံးကဘွားကြီးပဲသူတယောက်ပဲပြူရှိတာတင်မှတ်ထားပါတော့ရွေးစရာမရှိလို့တင့်ကိုလာရွေးတာအဲ့ဒါအစ်မဟုတ်ပြောကြည့်အောင်ကိုဘေးရလို့တက်တက်ကြည့်ပြီးပြောပြောပြောလူငယ်တွေကြကြပြောဂျွေးရေးစရာမရှိလို့နင့်ကိုလာရွေးတာအဲ့ဒါအစ်မဟုတ်ဘူးပြောဟာဖျားသခင်လည်းကြွလာတော့မယ်အသိတော်မှာကြည့်လိုက်တော့လေအကုန်လုံးကအိုနေပြီနင်တယောက်တည်းအပြူရှိတယ်နော်ငါကြိုက်ပါလားဆိုရင်အဖြေပေးမလားဟာနံပါတ်ပါတက်ကုန်ပြီဝင်ရောဖွင့်ပြเนาะအဲ့ဒါစစ်မှန်မှုမဟုတ်ဘူးဩအသိန်းတော်ထဲမှာလည်းဘသူကြည်ကြည်လှလိုက်တာလှလိုက်တာမလေးဘသူယူမှမသိဘူးဒါပေမဲ့လည်းနေ့ကိုပဲငါချစ်တယ်ဟေးဆိုလို့ရှိရင်အဖြေမပေးရင်တော့မငင်းရဘူးမဟုတ်ဘူးလားအာနာပါနာနဲ့ပဲလက်ထပ်လိုက်တာလေဟမ်ရွေးချယ်စရာအများကြီးရှိတဲ့အထက်ကမှတင့်ကိုလာရွေးရင်အဲ့ဒါအစ်အကောင်းသားတွေတွားစရာနေရာရှိရတဲ့တန်းဒီညာကိုမှလာတယ်ဆိုချင်အဲ့ဒါမိတ်ဆွေအစ်စ်ပဲဒီညာကိုသူတကယ်ချစ်လို့လာတာဒီကနေ့ကာလမှာအသင်းတော်လို့ပြောရင်လည်းရွေးချယ်စရာအများကြီးရှိတယ်တချို့တွေကတခြားအသင်းတော်မှာပါဝင်လို့ရတယ်တခြားအသင်းတော်ပိုကောင်းတဲ့အသင်းတော်တွေလည်းတည်တယ်ဒါပေမဲ့ဒီအသင်းတော်ကမခွာဘူးဆိုတာသူကမပွင့်လို့မဟုတ်ဘူးအသင်းတော်ကိုချစ်လို့ဘလို့ပဲဖြစ်ဖြစ်ကမစွန့်ဘူးဒီအသင်းတော်ပိုကောင်းတဲ့နေရာတွားကျင်တာတော့တာမန်လူပါပဲမကောင်းရင်တော့မှချစ်နေတာဖခင်ရဲ့သဘောတဘာဝဖြစ်တယ်။ဒီလူတွေမပြောင်းလဲဘုံမင်းပါလို့မပြောင်းလဲတော့ငါတိတာပေါ့ကွာ။မပြောင်းလဲတဲ့သူဒီတိုင်းထားရင်ဘယ်ပြောင်းလဲတော့။လောကသားမကောင်းဘူးဖခင်တိတာပေါ့မကောင်းတဲ့သူဒီတိုင်းထားရင်ဘလို့နေမလဲပူဆိုးတော့မှာပေါ့။အဲ့တော့ငါရဲ့ကောင်းမြတ်ခြင်းနေနဲ့သူတို့အတ္တတာကိုကယ်ဖို့ဆိုပြီးဆုံးဖြတ်တာအဲ့ဒါဖခင်ရဲ့နှလုံးသားဖြစ်တယ်။
ယူရဲ့ထုံးစံယူရဲ့ထုံးစံယူလူမျိုးတွေကိုဣတိရသားတွေကိုဘုရားကဘလို့တတ်မှတ်လဲဆိုရင်ယူရေးထားတဲ့အမျိုးယူရေးထားတယ်မျိုးဆိုဣတိရသားတွေအမြဲတမ်းမာနကြီးတယ်သူကငါတို့ကယူရေးထားငါတို့ကယူကောက်တာကျန်တာတယ်မှာလဲသူကယူကောက်ခံတဲ့အမျိုးလေဘုရားအမြဲတမ်းပြောတော့သူကတီးတက်ခွဲထားတယ်သူကတီးတက်ခွဲထားအမြဲတမ်းသူကမာနသူကဘာလို့တီးတက်နေဆိုရင်သူတို့ကလေအယံတန်တန်ရှင်းရှင်းပဲနေတယ်အသေးကောင်နဲ့သွားထိရင်အာမရတော့သူကညစ်ပတ်သွားမသာအိမ်သွားမိရင်လည်းညစ်ပတ်သွားပြန်ကုန်ယောဂတန်နဲ့သွားထိရင်လည်းညစ်ပတ်သွားပြန်နောက်မှသဘောပေါက်တယ်ဩသူတို့ကအထီးမခံတဲ့မျိုးကိုဂျွေးထားတယ်ဆိုလို့အကောင်းမတ်နေသူတို့ကသူများတဲ့ထီးလို့ဝန်မရတာအထီးမခံလို့တတ်တတ်ထားတာသူတို့နဲ့သွားထိရင်သူများဘာမှမဖြစ်ဘူးသူတို့ကြည်ပဲဖြစ်နေတာတချို့ကအဲ့လိုခွဲထားမှရတာတိလားဘာကြောင့်လဲအထီးမခံလို့သူကြည်ပဲဖြစ်နေတာဘေးကြည်ပြီးပြောနေကြည်ပဲဖြစ်နေတာသူများဘာမှမဖြစ်ဘူးနေမဲ့ဖြစ်နေတာယေရှုလာတော့လူအားလုံးတွေ့တယ်ဇခဲတွေ့လားတွေ့လားမတွေ့ရဘူးဘာဖြစ်လို့လဲသူများတွေကသူ့ထက်မြင့်လားမြင့်ပဲသူများတွေကမြင့်နေတာလား तू ကပုံနေတာလားသူများတွေကပုံမှန်လေးကိုကြည့်ပြောသူများကပုံမှန်နေမဲ့ဖြစ်နေတာသူများပုံမှန်ပဲသူပဲဖြစ်နေတာရွေးစရာမရှိလို့လာရွေးတာအဲ့ဒါစစ်မဟုတ်ရွေးစရာတွေရှိပါရဲ့နဲ့တိကိုလာရွေးအဲ့ဒါမိတ်ဆွေစစ်အိမ်တော်ဘက်အစ်စ်အမှုတော်ဆောင်စစ်မိတ်ဆွေစစ်မိသားရအစ်စ်ပဲလူတိုင်းကကောင်းတာကြိုက်တာနော်မကောင်းတာကိုဘယ်သူမှမယူချင်ပါဘူးဒါပေမဲ့မကောင်းရင်လည်းပဲဆက်ရွေးနေတယ်ဆိုတာအဲ့ဒါမြတ်တာမှာတပါချာမရှိမိဘတိုင်းသားသမီးတွေလိမ်မာစေချင်တာပဲဒါပေမဲ့ဒီလောက်ဆိုးတာတော့မစွန့်ဘူးဆိုတာအဲ့ဒါမိဘမြတ်တာလေငါတို့ရှေ့မှာရက်နေတာကျွန်တော်ဒီမှာကြည့်တယ်အရင်ကဆိုးတာမှတတ်တိတ်လန်းအသက်၃ချောင်းရှိအောင်ကျွန်တော်မလောက်သို့တော်မိဘကျွန်တော်မစွန့်ဘူးကျွန်တော်ကြောင့်မိဘတိတ်ခါကြတယ်တိတ်ခါကိုစွန့်နိုင်တယ်ကျွန်တော်ဖိနေမယ်ကျွန်တော်မစွန့်နိုင်အောင်စီဖခင်ရဲ့မေတ္တာကိုခံစားရတယ်ကောင်းကင်ကိုစွန့်နိုင်တယ်ကျွန်တော်မစွန့်နိုင်အဲ့လိုဖခင်ကဲအဲ့တော့ပြန်ပြောမယ်ဧဝကဖျားစကားကိုနားထောင်နေဆိုတာကောင်းပင်မဲ့ तू ਆ ဘာကြောင့်နားထောင်နေဆိုတာယေကြည်ဒီမှာယုံကြည်သူမိတ်ဆွေအပေါင်းအသင်းတော်ကျွန်တော်တတိပေးခြင်းဖျားကြောင့်တတ်တာကောင်းတယ်ဒါပေမဲ့အချိန်ဤတစ်ခုခုကြောင့်တတ်တာမျိုးဖြစ်ပါစေနဲ့ဖျားကိုချစ်လို့တတ်ခြင်းပဲဖြစ်ပါစေအာမင်ဖျားကိုချီးမွမ်းတာကောင်းတယ်အချိန်ဤတစ်ခုခုရောက်ချင်လို့ချီးမွမ်းတာမျိုးမဖြစ်ပါစေနဲ့ဖျားရဲ့ကောင်းမြတ်ခြင်းကိုတိမတ်ဝန်ခံပြီးချီးမွမ်းတတ်တော်သူဖြစ်ပါစေအာမင်အခုတော့ဧဝဖျားစကားနားထောင်ခြင်းကဘယ်အချိန်မှများပြောင်းမလဲပြောင်းမလဲဆိုပြီးစိုးရင်ရတဲ့နားထောင်ခြင်းမျိုး။ဘာကြောင့်လဲဆိုရင် तू ကတခြားရွေးချယ်စရာမရှိလို့ तू ကဘုရားစကားကိုရွေးနေတာ။ဘယ်အချိန်မှတိလဲ။ပို့ပြီးနားထောင်ကောင်းတဲ့စကားတိဟုသောစာတန်စကားရောက်လာတယ်။စာတန်စကားတိဘုရားစကားထက်အမြဲတမ်းနားထောင်ကောင်းနေရှိတယ်။ဘာကြောင့်လဲစာတန်ကတင့်ကိုခါတဲ့စကားဘတော်မှမပြောဘူး။စားပါလို့မသိဘူး။မြန်မာနိုင်ငံပို့ဆိုတဲ့ဇဗူရီဘာလက်ရတောင်ကျွန်းနမိတ်ထုံးတယ်နဲ့လေမကောင်းတာပြောလိုက်ဖွက်ဟဲ့လွဲပါစေပြပါစေမနဲ့စောစီနော်ကြီးနာမရှိဘာလို့လျှောက်ပြောနေရလဲအိမ်ပြင်းလေးထွက်တာလို့အတုကွားဖြတ်တာတော်ပြီးတော့ပြန်လှည့်တာဟုတ်ကအဲ့လိုတည်တဲ့စကားမကြားခြင်းဘူးနော်ချိလိုက်တည်တယ်တရှင်းကြီးလိုက်တည်တယ်မလာဘူးပြောရင်ငိုလိမ့်မယ်တကယ်မလာလို့မလာဘူးပြောတာကူငိုချင်ကူပေါ့ဆန္ဒပြောတဲ့စကားပါလေမတည်ဖျားစကားတည်မယ်နောက်တော့လကောင်းလာတည်မယ်ဆိုတဲ့စကားမကောင်းဘူးဒါမှမဟုတ်ဖျားစကားကတဲ့နားထောင်ကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ဘူးသူ့ရဲ့အတ္တကတဲ့နားအတွက်သွားတာမဟုတ်ဝိညာဉ်အတွက်သွားတာအာမင်ကဲအစာစားရင်ဘယ်ရစားလဲဘာအတွက်စားလဲပဲနဲ့အာဟာရဘယ်နဲ့ဘိုက်ဝါဘူးတော့ပဲနဲ့စားစားတာဘိုက်ဝါဘူးအာဟာရဖြစ်ဖို့စားတာအစာစားတာဘဇက်ကစားပဲဘဇက်အတွက်စားတာမဟုတ်ခန္ဓာအတွက်စားတာနော်အစာစားရင်ဗစက်ကစားမယ်ပဲဗစက်အတွက်စားတာမဟုတ်လို့ဗစက်ကိုအလုံလိုက်လို့မရဘူးဒေသနာနားထောင်တဲ့အခါနားကနားထောင်ပေမဲ့နားအတွက်နားထောင်တာမဟုတ်လို့နားကိုအလုံလိုက်လို့မရဘူးဗစက်ကိုအလုံလိုက်ကြည့်ခန္ဓာအထိခိုက်တယ်အစာနှမျိုးရှိတယ်ကိုကြိုက်တဲ့အစာနဲ့တဲ့တဲ့အစာဟုတ်ပြီနော်အဲ့ဆိုရင်ဘယ်အစာရင်ကျမ်းမှာမလဲဟုတ်ပြီနော်အဲ့ဆိုလို့ရှိရင်နှုတ်ကပတ်တော်နားထောင်ရင်ကိုကြိုက်တာနဲ့ကိုနဲ့တဲ့တာဘယ်ဟာနားထောင်ရင်ကိုအတွက်ကျမ်းမှာမလဲတဲ့တဲ့နှုတ်ကပတ်တော်နားထောင်ရင်ကျမ်းမှာအဲ့ဆိုမင်းပဲတဲ့တာစားလားကြိုက်တာစားလားဒီရုပ်တရားတဲ့ရစားတဲ့ရုပ်တွေမဟုတ်ဘူး။လာပြီးတော့လာပြီးညာပြီးအာရွှေ
ဒီရုပ်တွေကလမ်းဖေးမှာလေးဒုတ်ထိုးတွေ့လို့ရှိရင်ဝင်ထိုင်တဲ့ရုပ်တွေအတုံးဆုံးတွေ့ရင်ဝင်ထိုင်တဲ့ရုပ်တခွားတိဒုတ်ထိုးတော့မချန်တဲ့ရုပ်တွေဆရာတော်ပြောတယ်တဲ့ဟိုခြိုက်တာဒီမစားနဲ့တဲ့တာလေးစားဒါပေမဲ့တခွားတိဒုတ်ထိုးမင်းကောင်းအောင်ဒါမလို့ဒီရက်တည်းပဲဒီရက်တည်းပဲနောက်နေ့မစားတော့ဘူးအဲ့ဒါပြောလာတာကြာပြီအဲ့တိုင်းပဲပါဇက်ကိုလုံလိုက်ရင်ခန္ဓာထိခိုက်တယ်နားကိုလုံလိုက်ရင်ဝိညာဉ်ထိခိုက်တယ်အဲ့ဒါအာဧဝတွေကအဲ့လိုဖြစ်ခဲ့တာယုံကြည်သူတွေကကိုယ်နဲ့နဝင်ပြန်ရှိတဲ့တရားကိုခုတည်းနားထောင်ကျင်နေတော့နော်ကိုယ်နဲ့တဲ့တာပဲဟာလဲကိုယ်ကြိုက်တာပဲဟာလဲကိုယ်မသိနော်ကိုယ်ကြိုက်တာပဲယူဆတယ်မတဲ့ပါဘူးဆိုမှကိုယ်နဲ့ကြိုက်တယ်အဲ့တော့စာတဲ့စကားကဖျားစကားထက်ပိုပြီးနဝင်ပြန်ရှိတယ်သို့တော့ဝိညာဉ်ကိုထိခိုက်စေတဲ့အရာဖြစ်တယ်နောက်ဆုံးတော့သူပါယူသွားတယ်စာတဲ့စကားကိုပဲယူသွားတာပဲဘယ်ချိန်မှသိလဲယူချေစရာကြုံတဲ့ချိန်မှသိဘယ်ချိန်မှသိလဲသင်ဘေးရလို့သင်ပေါ်ပြစ်တာရှိမရှိရွေးချယ်စရာကြုံတဲ့ချိန်မှာတည်အသိတော်မှာရှိတဲ့သူတွေသစ္စာရှိမရှိရွေးချယ်စရာကြုံတဲ့ချိန်မှာတည်ဒီထက်ပို့ပြီးတော့မှကောင်းမွန်တဲ့ကမ်းလှမ်းမှုမျိုးတွေနဲ့လာလိုက်မယ်အပူပါနဲ့ဒီထက်ဆိုးတဲ့အခြေအနေတွေသင်တော်မှာကြုံနေကြုံနိုင်တယ်အဲ့ဒီချိန်မှာသစ္စာဆိုတဲ့စကားပေါ်လာလိမ့်မယ်ဇနီးမောင်နှံတွေလည်းအဲ့တိုင်းပဲတငယ်ချင်းအပေါင်းအသင်းတွေအဲ့တိုင်းပဲမိသားစုတွေလည်းအဲ့တိုင်းပဲဘယ်အချိန်မှာကြုံလဲရွေးချယ်စရာကြုံတဲ့အချိန်မှာကဲအဲ့တော့တကယ်တော့ဒီသင်္ကန်းသာရှည်တယ်ကျွန်တော်ကဦးရှာရှည်တာเนาะကဲအဲ့တော့ကြည့်အောင်ဆက်ဘယ်အချိန်ထိသင်ရမလဲဒီမှာညအိတ်လို့ဒီမှာညအိတ်လို့ရတာဟာချားလေအရင်ကျန်းသာသင်ကျင်တာเนาะအိမ်ရစိတ်ပူလို့အဲဒါကိုရီအကွက်တယ်ကဲဆိုရှင်ကျမ်းပါကြည့်မယ်ဖျက်ပြောက်ရာခန်းကြီး25အငယ်7နှစ်ကနေ15ဖျက်ပြောက်ရာခန်းကြီး25အငယ်7နှစ်ကနေ15ကဲလိုက်ဆိုထိုတဘိုးကိုလဲထိုတဘိုးကိုလဲတိတရွှေခွင်းတဲကတိတရွှေခွင်းတဲကမနှုတ်အစင်ရှိစီရမည်အစင်ရှိစီရကဲအဲ့တော့ကြည့်မယ်နော်ပုံလေးနည်းနည်းဆွဲပြမယ်သဘောတရားနားလဲအောင်ပေါ့ကဲတစ်တာဘရင်ညင်တစ်တာဘာတစ်တာလဲဘရင်ညင်တစ်တာရွှေစင်ဘရင်ညင်တစ်တာဘာလဲရွှေစင်ဆိုတော့ဘာလဲဟောရွှေစင်ဆိုတော့ရွှေဟုတ်ရွှေစင်ဆိုတော့ရွှေဒီအသိတော်ကကြည့်ရတာခဏခဏအာသိလောင်းနေတဲ့တူတယ်ဖြည်လိုက်ရှယ်တယ်ကြည့်ပဲကဲကျွန်တော်တော့ကလိုက်ဆိုထိုးတဘိုးကိုလဲတိတရွှေခွင်းတဲ့ကတိတရွှေခွင်းတဲ့ကမနှုတ်အစင်ရှိစေရမည်အစင်ရှိစေရမည်ကဲအဲ့တော့ဘရင်တိတသည်ရွှေစင်နဲ့လှုပ်တယ်ဘာနဲ့လှုပ်လဲရွှေစင်လို့ပြောရင်အယောနောကင်းတာရွှေစင်လို့ပြောရင်ဘာလဲရွှေစင်းလို့ပြောရင်ဗာလဲရောနောကင်းတာနော်ဘေးကြည့်ပြီးပြောငါတို့ကခက်ကင်းကင်းပဲခိုးရရဒီရမလို့ဟာလေလုယာကျွန်တော်တိတ်ရောချင်တာနော်မကင်းမကင်းတိတ်လှုပ်ချင်တာအိမ်မှာလဲဆွေးနွေးမကင်းအမြဲတမ်းစားနော်ရွှေစင်းဆိုတာရောနောကင်းရှောက်မရောဖရားရဲ့မျက်မှောက်တော်ဆိုတာတန်တတ်တန်လေးဗာလေးပဲလဲထပ်ပြောကိုပေးကြည့်ရောတော့တန်တန်လေးကဲရွှေလေးခွင်းသုံးရမယ်ရွှေခွင်းလေးခွင်းနော်ဘရင်ရင်တစ်တ ਾਇ ယာသူကသူတန်ဖိုးရှိပြီးသားပဲသူကသူတန်ရှင်းပြီးသားမြင့်မြတ်ပြီးသားဒါပေမဲ့ပြောတယ်ဗျာရွှေခွင်းလေးခွင်းလောက်ပါလေးခွင်းတစ်ဖက်နှစ်ခွင်းစီတက်လိုက်ပါတယ်ဘာလို့ဘုလဲဆိုရင်တဘိုးရှူဖို့ဘာလို့ဘုလဲအာကာရှာတဲ့ဘုကိုရွှေနဲ့မွမ်းမှပြီးတော့မာတယ်အဲ့တစ်တာရွှေခွင်းနဲ့မှရှူထားရမယ်ရှူလိုက်လို့ရတယ်ထုတ်လို့ရတယ်အဲ့ဆိုချင်းကျန်းစာကဒီလိုပြောတယ်ထိုးတဘိုးကိုလည်းတစ်တာရွှေခွင်းထဲကမနှုတ်အစင်ရှိရမနှုတ်နဲ့တဲ့ကဲအဲ့ဆိုချင်းအဲ့တဘိုးထုတ်လို့ရလားဟောရတယ်မထုတ်ရဘူးထုတ်လို့ရတယ်ဒါပေမဲ့မထုတ်ရဘူးအိမ်မှာဆိုကျွန်တော်မေရလေအမြဲတမ်းကျွန်တော်အပားအတွက်ကိုစားစရာလေးဖယ်ပဲဖယ်ပြီးတော့မှကျွန်တော်တို့သားသမီးတွေအတွက်ကိုဖယ်တယ်။ပြီးရင်ကြောင်ရင်အပေါ်ထက်မှ၅ကြော်ရှိတယ်နော်။၅ကြော်စားလို့ရလား။အစိတ်မှပုတ်တာစားလို့ရလား။ဒါပေမဲ့အဲ့ဒါပပားအတွက်မစားရ။စားလို့ရလား
ါဒါပေမဲ့စားရအစိတ်ဆိုလို့ရှိရင်ဒါကစားလို့မရဘူးဒါပေမဲ့စားစရာပဲဒါပေမဲ့သူများအတွက်ဖယ်ထားတာဖြစ်တဲ့အတွက်မစားရဘူးကဲဆိုရင်တဘိုးကထုတ်လို့ရလားဒါပေမဲ့မထုတ်ရဘူး